နေ့ရက်စဉ်ဘုရားသခင်နှင့်တွေ့ထိခံစားခြင်းဩဂုတ်လ23ရက်တကြိမ်လျှင်ခြေတလှမ်းအောင်နိုင်ခြင်းတင်းနေ့ဘုရားသခင်ထာဝရဘုရားသည်ထိုလူမျိုးတို့ကိုတင့်ထံကတရွတ်ရွတ်နှင်ထုတ်တော်မူလိမ့်မည်တောသားရဲတို့သည်တင့်တစ်ဖက်၌များပြားမီကိုစိုးရင်၍သူတို့ကိုချက်ချင်းမပယ်မရှာသင့်တရားဟောရာကျမ်းအခန်းကြီး9အငယ်22ဖျားသခင်သည်သူ၏လူများအားဂတိတော်ပြေသို့ပို့ဆောင်သောအခါ၌သူသည်တဆင့်ပြီးတဆင့်လှုပ်ဆောင်ခဲ့သည်အကယ်၍ကိုတော်သည်သူတို့အားသူတို့၏ရန်သူများကိုချက်ချင်းချင်းမှုံးရန်ခွင့်ပြုခဲ့ပါကထို့ပြေသည်အုတ်ထင်းရန်အလွန်ခက်ခဲပေလိမ့်မည်ထို့ကြောင့်ရန်သူအချို့အားနေမြင့်ထင်းသိမ်းရန်နှင့်တောရင်သရိစံများအားနှင်းနှင်းရန်အချိန်အတိုင်းအတာတစ်ခုအထိနေတိုင်းခွင့်ပြုသည်သူတို့လို့ဆောင်ရတွင်ဖျားသခင်သည်သူ၏လူများကိုသူ့အားအစင့်စင်ယုံကြည်ရန်တွင်တင်ခဲ့သည်တစ်ချိန်တေး၌ပင်သူတို့ကင်တွယ်နိုင်သည့်တာဝန်များကိုပေးခဲ့သည်တင်းနှင့်ခရိယန်တတားကြည့်ထွားမှုတွင်ဖျားသခင်သည်တင့်အားလမ်းပြပေးသည်နှင့်အမျှတင်း၏အကျင့်စာရိတ္တနှင့်တင်းနှင့်သူ၏ဆက်ဆံရေးနှင့်ကိုက်ညီသောစင်ခေါ်မှုအားကိုရောခွင့်ပြုပေးလိမ့်မည်ဖြစ်သည်တင်းသည်ခရိယန်တဦးဖြစ်လာသောအခါ၌ဖျားသခင်သည်တင်းသည့်စာရိတ္တကိုလုံးဝပြောင်းလဲပေးလိမ့်မည်မဟုတ်ပါယင်းနစာကိုတော်သည်တင့်အားသားတော်ယေရှုနှင့်ပုံမတူလာစေရန်လုပ်ငန်းတစ်လျှောက်ပို့ဆောင်ပေးမည်ဖြစ်သည်တန်ရှင်သောဝိညာဉ်တော်ဤထင်းချုံမှုမခံရမည်အထိတင့်အသက်တာဤနယ်ပယ်တစ်ခုတွင်ကိုတော်သည်ဆက်လက်လှူဆောင်ပေးနေလိမ့်မည်ဖြစ်သည်တင့်စာရိတ္တဤနယ်ပယ်တိုင်းတွင်ယဉ်ကျက်မှုအားစိတ်အားထက်သန်စွာတောင့်တနိုင်ပြီးတင်ငင်မြဲမြံကတဖြည်းဖြည်းကြီးထွားတိုးတက်လာမှုသည်ပို၍ကြာရှိခံပါသည်ဖျားသခင်သည်တင့်အားခရစ်တော်နှင့်တူစေရန်သူ၏လုံဟန်းစဉ်တွင်ဖြက်လန်းနေများကိုအသုံးပြုမည်မဟုတ်ပါကိုတော်သည်တင့်၏တတားကိုထာဝရကာလမှမြင်ပြီးတင့်အတွင်း၌ထာဝရဝိညာဉ်ကြီးကြီးထွားလာရန်လိုအပ်သည့်အချိန်ယုံမည်ဖြစ်သည်ဖျားသခင်သည်တင့်အထင်း၌ခရစ်တော်၏ပုံတံခါးကိုမွေးထုတ်ပေးနေခြင်းတွင်သိမခံနိုင်အောင်မဖြစ်ပါနဲ့ကိုရောပေးထားသောတာဝန်များထက်လည်းပို၍မရှာပါနဲ့တင်သည့်သောကိုရောတောင်းဆိုသမျှအာနာခံကတင်၏လက်ရှိစာရိတ္တနှင့်၎င်းတင့်အတွက်ကိုရော၏ရွေးချက်များနှင့်ကိုက်ညီသောအရှင်အဟုန်ဖြင့်ကိုရောသည်တင့်အားလမ်းပြလိမ့်မည်ဖြစ်သည်